အားလုံးပဲမင်္ဂလာပါ Modern Automotive Technology Online Training ရဲ့ Chapter Number 14 ဖြစ်တဲ့ Engine Bottom and Construction ကိုရောက်လာပါပြီ Engine Bottom and မှာဆိုရင် Cylinder Block လို့ Crankshaft လို့ Connecting Rod လို့ Connecting Rod Bearing တွေ Main Bearing တွေ Piston Pin နဲ့ Piston Ring တွေပါဝင်ပါတယ်ဒီအခန်းမှာတော့ Engine ထုတ်လုပ်တဲ့သူတွေက Design အမျိုးမျိုးနဲ့ဘယ်လိုထုတ်လုပ်တယ်ဆိုတာအသေးစိတ်လေ့လာသွားမှာဖြစ်ပါတယ်အခုလိုလေ့လာခြင်းအပြင် engine ကိုပြင်တဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတာနားလည်လာပါလိမ့်မယ်ဒီမှာဆိုရင်ဒီ cylinder လေးလုံး block ရှိပါတယ်သူ cylinder block ပါသူရဲ့အောက်မှာဆိုရင်ဒါ engine block မှာသူက crankshaft ကိုတက်ပါတယ်ဒီမှာ crankshaft ကဒီမှာတက်ပြီးတော့ bearing တွေ main bearing တွေနဲ့ဒီ crankshaft ရဲ့ channel တွေပေါ်မှာထိုင်ပါတယ်ဒီ crankshaft ကိုလာပြီးတော့ connecting rod ကနေပြီးတော့ connecting rod bearing တွေခံပြီးတော့ connecting rod nut တွေပုတ်တွေနဲ့ဒီမှာပုတ်ချောင်းတွေနဲ့တက်ပါတယ် connecting rod ရဲ့အပေါ်ဘက်မှာ piston pin နဲ့piston ကိုတက်ပါတယ် piston မှာ piston ring တွေတက်ပါတယ်သူရဲ့ဒီဘက်အဖြာဆုံးမှာဆိုရင် flying wheel တက်တယ် flying wheel ကကြတော့ manual transmission ရိုးရိုး gear တွေအတွက်ပါရိုးရိုး gear တွေအတွက်ဒီ flying wheel ကိုတက်ခြင်းဖြစ်ပါတယ် so crankshaft rear C နာဒါ C နာ crankshaft ကနေပြီးတော့အပြင်ဘက်ကို engine wine တွေထွက်မသွားရအောင်နော် C ခံထားခြင်းဖြစ်ပါတယ်တို့ဒါတွေကိုအသေးစိတ်ဆက်လက်ပြီးတော့လေ့လာသွားပါမယ် cylinder block construction ဒါဆို cylinder လေးလုံးတို့ပါအခုဆိုရင်ဒီဥစ္စာ aluminum block တုံးပုံစံပြောပါအောက်မှာကျတော့ white band multi surface ဆိုပြီးတော့ white band ရှိပါတယ် white band လို့ခေါ်တဲ့အကြောင်းအရာ engine wine တွေအဲ့ဒီထဲမှာထည့်ထားတာပါ engine လဲမှသာ engine wine တွေက engine ရဲ့လိုအပ်တဲ့နေရာတွေကိုရောက်သွားတာပါတာမန် engine ရက်တဲ့အချိန်မှာ engine wine တွေအားလုံးက white band တွေကိုပြန်ရောက်သွားပါတယ်ဖြည်းဖြည်းချင်းနော်ပြန်စီးပြီးတော့ white band တွေကိုပြန်ရောက်သွားဒါက cylinder block ပါဒီဘက်မှာဆိုရင် white C open နော်ဒီမှာဆိုရင် point drain နော် point drain ဆိုတာကြတော့ engine wine တွေပြန်ပြီးတော့အောက်ကိုပြန်ပြီးတော့ drain ဆိုတာအောက်ကိုပြန်ပြီးတော့စီးသွားတာနောက် cylinder liner နော်ဒီအပေါ်ဒီမှာဆိုရင် head bolt hole ဆိုတာကြတော့ cylinder head နဲ့တွဲပြီးတော့တိဆောက်မဲ့ bolt အနက် hole တွေကို head bolt hole ပါနောက်တစ်ခုကကြ engine coolant နော် engine coolant အဝင်ထွက်လုပ်တဲ့နေရာရှိမယ်နောက် coolant passage ဆိုတာကြတော့ cylinder block ကနေပြီးတော့ဒီ cylinder head စီကိုဒီရေတွေနော် coolant တွေသွားဖို့အတွက်သူအပေါက်တွေဖောက်ထားခြင်းဖြစ်ပါတယ်ပြီးတော့ starter mount နော် motor mount ဆိုတာကြတော့ဒီနေရာမှာ starter motor တက်ပါမယ် starter motor ဒီဘက်မှာ flying wheel တက်ပါမယ်cylinder block ကိုအများသောအားဖြင့်သွင်းတန်စွာ cast iron ဒါမှမဟုတ် aluminum နဲ့သွင်းလောင်းကြပါတယ်ဒီရိုးရိုး engine တစ်လုံးတိုးလေးတွေဓာတ်ဆီ engine လေးတွေဆိုရင်သူ့ရဲ့ block က aluminum block တုံးလေးနဲ့လုပ်ပါတယ်ဒီဓာတ်ဆီ diesel engine တစ်လုံးတိုးဆိုရင်သွင်းတန် cast iron နဲ့လုပ်ပါတယ်ဒီလို cast iron engine block တွေကကြတော့အလွန်လေးလံပြီးတော့တောင့်တင်းခိုင်မာပါတယ်သွင်းလောင်းစဉ်ကတန်ထဲမှာနီကယ်ထည့်ခဲ့မယ်ဆိုရင်ပို့ပြီးတော့ခိုင်ခန့်ပြီးတော့ဝန်စားမှုတွေပိုခံနိုင်ပါတယ်သွင်းတန် block က aluminum block ထက်တောင့်တင်းခိုင်မာပြီးတော့ diesel engine ကဲ့သို့ကြီးမားတဲ့ engine တွေမှာအသုံးပြုပါတယ် aluminum block ကကြတော့ဒီ cast iron ထက်ပိုပြီးတော့ပေါ်ပါပြီးတော့ခိုင်ခန့်မှုရှိပါတယ်များသောအားဖြင့်aluminum block တွေကိုဓာတ်ဆီ engine တွေမှာသုံးပါတယ်ဒီ cast iron engine block တွေကိုကြတော့ diesel engine မှာသုံးတာများပါတယ် aluminum block ကဒီ cast iron block ထက်အပူစွန့်ထုတ်မှုမြန်ဆန်ပါတယ်အဲဒါကြောင့်motorcycle engine တစ်လုံးတိုး engine လေးတွေနော်ဆိုရင် aluminum block ကိုသုံးပါတယ်ခေတ်မီကားတွေမှာကြတော့ aluminum block ကိုအသုံးပြုလာပြီးတော့အလေးချိန်လျှော့ချဖို့နဲ့ဆက်စားသက်သာဖို့ဖြစ်ပါတယ်ဒါဆိုရင် block အကြောင်းအထားလောက်ပါပဲနောက်တစ်ခုဆက်ပြီးလာမှာက cylinder sleeve နော် cylinder sleeve ကို liner လို့လည်းခေါ်ပါတယ် cylinder block ထဲမှာမြုပ်ထားပြီးတော့တိဆောက်ထားပါတယ် pipe ပုံစံသတ္တုတွေဖြစ်ပါတယ် liner တွေမှာထည့်သွင်းတိဆောက်ရခြင်းအကြတော့ piston အထက်ရောက်ရွေးရှားမှုကြောင့် engine cylinder block ပွန်ဆမှုသက်သာစေဖို့ဖြစ်ပါတယ်
gas iron ဘယ်လောက်ထဲမှာ aluminum liner တွေကိုထည့်ပြီးတော့အသုံးပြုပါတယ်အကယ်၍ liner ပျက်စီးသွားမယ်ဆိုရင်အသစ်ပြန်လဲအစားထိုးပြီးတော့ပြုပြင်နိုင်ပါတယ်အခြေခံအားဖြင့် dry liner နဲ့ wet liner ဆိုပြီးတော့နှစ်မျိုးရှိပါတယ်ဒါလည်းအသေးစိတ်ဆက်ပြောပါဦး wet liner เนาะ dry liner ဆိုတာကြတော့ဒါကเนาะ piston အထက်အောက်သွားတဲ့ cylinder ရှိမယ်ဒီမှာက coolant နေရှိမယ် coolant နဲ့ဒီ sleeve နဲ့ဓာတ်ရိုက်မထိတာကို dry sleeve လို့ခေါ်ပါတယ်ဒီ coolant နဲ့ sleeve နဲ့ဓာတ်ရိုက်ထိနေတဲ့နေရာကိုကြတော့ wet sleeve လို့ခေါ်တယ်ဒီဥစ္စာလေးကဒီအပြာနုရောင်လေးတွေကကြတော့ water jacket coolant အဝင်အထွက်လုပ်တဲ့เนาะ coolant သွားတဲ့လမ်းကြောင်းဒီထဲမှာ coolant တွေကအပူဆုပ်ယူဖို့အတွက်ဒါ coolant တွေအများတန်းရှိနေရမှာဒီ A မှာဆိုရင် dry sleeve က cylinder block ထဲမှာဆက်စားကတိတိကျကျဖိပြီးတော့ထည့်ထားပါတယ်ဒီဥစ္စာကိုတိတိကျကျเนาะ bread နဲ့ hydraulic bread နဲ့ဖိပြီးတော့ထည့်ထားဒါရေးအမျိုးအစား liner ပါလွှာပြီး liner နဲ့ coolant တွေတိုက်ရိုက်ထိတွေ့မှုမရှိပါဘူး B မှာကျတော့ wet sleeve เนาะ wet sleeve မှာဆိုရင် liner နဲ့ coolant တွေကဓာတ်ရိုက်ထိတွေ့မှုရှိပါတယ် wet sleeve မှာဆိုရင် liner ကအပေါ်ဘက်မှာ flange ရှိပြီး flange ဆိုတာလေးကိုပြောတာပါ flange ရှိပြီး cylinder head တက်ဆင်းတဲ့အခါမှာ liner ကိုဖိသွင်းထားသလိုဖြစ်ပါတယ်ဆိုတော့အပေါ်ကနေပြီးတော့ cylinder head တက်ပါမယ်အဲဒါကြောင့် liner ကိုအပေါ်ကနေဖိထားသလိုဖြစ်သွားပါမယ် engine အများစုက aluminum block မှာ gas ion liner ကိုwet sleeve ပုံစံအသုံးများပါတယ်aluminum block မှာကျတော့အတွင်းထဲမှာ liner ကို gas ion liner နဲ့ထည့်ပြီးတော့သုံးပါတယ် gas ion liner ပွန်ဆမှုကိုခံနိုင်ပြီးတော့ engine သက်တမ်းကိုကြာရှည်စေပါတယ်ဒီဥစ္စာကဒါ engine ရဲ့ကို section ဖြတ်ထားတဲ့ပုံမှာဒီဥစ္စာကျတော့ current main journey နော် current shaft main journey main cut switcher နော် switcher aluminum wine pan ကို aluminum လောက်ထားတယ် engine ရဲ့အောက်ဘက်ကနေပြီးတော့ဘုတ်အနက်တွေဒီထက်မှ gasket ခံထားတယ်ဘုတ်အနက်တွေဖြုတ်မယ်ဆိုရင် wine pan ကိုအောက်ကိုဖြုတ်ချလိုက်မယ်ဆိုရင်ဒီ piston တွေ quantity rod တွေကိုလှမ်းပြီးတော့နော်လှမ်းပြီးတော့မြင်လို့ရပါနောက် piston construction engine piston ကိုသွန်းလောင်းခြင်းသို့မဟုတ်အပူပေးပြီးဖိသိပ်ခြင်းစတဲ့ထုတ်လုပ်နည်းစနစ်တွေနဲ့ထုတ်လုပ်ပါတယ်သွန်းလောင်းခြင်းဆိုတာ casting ကိုပြောတာပါအပူပေးအရေးဖြောပြီးတော့လောင်းလိုက်တာနော်အပူပေးပြီးတော့အရေးပျော်တဲ့အထိထားပြီးမှလောင်းလိုက်တာကို casting လို့ခေါ်တယ်သွန်းလောင်းခြင်းစနစ်မျိုးထုတ်လုပ်တဲ့ piston တွေကိုလေပတ်မှုနှေးကွေးသောပါဝါနဲ့သော engine တွေမှာအသုံးပြုပြီးတော့အပူပေးပြီးတော့ဖိသိပ်တဲ့စနစ်ကြတော့ခေတ်မီ engine တွေမှာအသုံးပြုလာပါတယ် piston part piston ရဲ့ခေါင်းပိုင်းကို crown လို့လည်းခေါ်ကြပါတယ် crown နေရာမှာ cylinder အတွင်းမီးလောင်ပေါက်ကွဲမှုကြောင့်ဖြစ်ပေါ်လာတဲ့အားကိုခံနိုင်ရရှိအောင်အထူရှိဖို့လိုအပ်ပါတယ် crown ရဲ့အပေါ်ဘက်မျက်နှာပြင်ကမီးလောင်ကန်ဒီဇိုင်းနဲ့ကိုက်ညီမှုရှိအောင်ဒီဇိုင်းပြုလုပ်ရပါတယ် piston ရဲ့ ring အတွက်မြောင်းတွေကိုလည်း piston မှာဆက်စားကမြောင်းဖော်ထားရပါတယ် piston ring နဲ့တက်ဖို့အတွက်ပါအပေါ်ဘက်နှစ်မြောင်းက fear compression အတွက်ဖြစ်ပြီးအောက်ဆုံးမြောင်းက wind control ring နဲ့ဖြစ်ပါတယ်နောက် ring length ဆိုတာကြတော့ piston ring မြောင်းနှစ်ခုရဲ့ကြားထဲကအပိုင်းကို ring length လို့ခေါ်ပါတယ်အသေးစိတ်ကြည့်မှကြည့်ပါမယ်ဒီအပေါ်ကကြတော့ cylinder ရဲ့ head လို့လည်းခေါ်တယ် crown လို့လည်းခေါ်တယ်ဒါလေးကသူ့ရဲ့ပုံစံလေးကတော့ combustion chamber တော့မီးလောင်ကန်အပေါ်မှာရှိတဲ့ inlet ဘာရှိမယ် exhaust ဘာရှိမယ် cylinder head ရဲ့ပုံစံလေးရဲ့ဒီ piston ရဲ့ crown ရဲ့ပုံစံလေးရဲ့အဲ့ဒါလေးရ design အတိုင်းလုပ်ရတာပါဒီဥစ္စာကြတော့ piston circuit လို့ခေါ်ပါတယ်ဆိုတော့ piston box ဒီဘက်ပိုင်းက piston box ဒီကကြတော့ pin hole piston pin ကိုတက်ဖို့အတွက် pin hole ပါဒီမှာ ring ကဒီမှာ ring 3ခုရှိပါတယ်အပေါ်က compression ring နှစ်ခုတက်မယ်အောက်ဘက်ကကြတော့ဒီ wind control ring ကိုတက်ပါမယ်ဒီ ring နှစ်ခုကြားမှာရှိနေတဲ့နေရာလေးကို ring length လို့ခေါ်ပါတယ်နောက်တစ်ခုက piston dimension dead height ဆိုတာကြတော့ဒီ engine cylinder block ပေါ့နော် cylinder block နဲ့အပေါ်က cylinder head နဲ့တွေ့မဲ့နေရာလေးကို depth လို့ခေါ်ပါတယ်ဟိုဒီမှာဆိုရင်ဆက်ပြီးတော့ dimension ဆိုတာတိုင်းတာဖို့ပါနော် piston diameter ဆိုတာ piston ရဲ့ diameter ဒီကနေဒီအတိုင်းပဲနောက်က cylinder bore diameter ဆိုတာက cylinder block မှာရှိနေတဲ့ဒီ engine block မှာရှိနေတဲ့ cylinder ရဲ့
hole ရဲ့အကျယ်ကို diameter ဆိုတာအချင်းကိုပြောတာပါနောက်ကကျတော့ compression distance เนาะဒီအပေါ်ထိပ်ကနေပြီးတော့ပင် hole ရဲ့เนาะ center ထိကို compression distance လို့ခေါ်ပါတယ်အောက်ဖက်ကိုကျတော့ second length ခေါ်ပါတယ်ဒီ ring လေးတွေရဲ့အကျယ်လေးကို ring group အကျယ်လေးကို ring group width လို့ခေါ်ပါတယ်ဒီအနက်ကိုကျတော့ ring group depth လို့ခေါ်ပါတယ်ဒါလေးကိုဆက်ပြီးတော့အသေးစိတ်ဒီမှာရှိမှာနော် piston ရဲ့ diameter piston ရဲ့အချင်းကိုတိုင်းတာခြင်းပင် hole diameter piston ပင်ရဲ့အချင်းကိုတိုင်းတာခြင်း ring group width နော် piston ring ရဲ့မြောင်းအကျယ်ကိုတိုင်းတာခြင်း ring group depth နော် piston ring ရဲ့မြောင်းအနက်ကိုတိုင်းတာခြင်း second length ဆိုတာ piston ပင်ရဲ့ပင် hole အောက်ကနေစကတ်အရှည်ကိုတိုင်းတာခြင်း compression distance ဆိုတာကြတော့ပင် hole ကနေပြီးတော့အထက်ဘက်အရှည်ကိုတိုင်းတာခြင်းเนาะခုနကတော့ပုံလေးနဲ့ဆိုပိုရှင်းပါတယ် campground piston เนาะ campground piston တခုကိုကြတော့အပေါ်ပိုင်းကကြည့်မယ်ဆိုရင်ဝိုင်းဆက်မနေဘဲနဲ့အနည်းငယ်ဆွေးနေတာမျိုးရှိပါတယ်ဆက်စားရမှာ piston ပေရဲ့အချင်းကိုအခြားဘက်ထက်ပိုပြီးတော့အနည်းငယ်ပိုပြီးတော့ဆက်စားထားပါတယ်piston ကအပူနဲ့အလုပ်လုပ်ရအောင်ကြောင့်ပူပြီးတော့ပြန်ကားလာတဲ့အခါမှာအထူးမတူရင်ပြန်ကားလာခြင်းနဲ့မတူတဲ့အတွက်အနည်းငယ်ခွဲပြီးတော့ဆက်စားထားခြင်းဖြစ်ပါတယ်အင်ဂျင်အတွက်မီးလောင်ပေါက်ကွဲမှုကြောင့် piston ပူလာတဲ့အခါမှာပိုပြီးထူတဲ့ piston ပင်နေရာကပိုပြီးတော့ပြန်ကားထွက်လာပါတယ်ထိုအခါ piston ပင်ကလုံးဝတဲ့အနေအထားကိုရောက်သွားပါတယ်ထို့သောပြုလုပ်ရခြင်းမှာ piston ကို cylinder ထဲမှာအရင်ကျပ်မနေစေဖို့ဖြစ်ပါတယ်ဒါလေးပုံလေးနဲ့ပြောမယ်ဒီဥစ္စာကြတော့နော်စာကေရဒီဥစ္စာကြတော့ major diameter ဒီဘက်ကပို့ပြီးတော့ရှည်ပါတယ်ဒီဥစ္စာက minor diameter ဒီဘက်ကိုဆက်ပို့စားထားပါတယ်အဲဒါကြတော့ bottom view ဆိုအောက်ဘက်ကနေကြည့်တာပါ campground piston တစ်ခုကိုအပေါ်ဘက်ကကြည့်ရင်1.7နေပဲနဲ့အနည်းငယ်ဆွေးတာမျိုးရှိပါတယ်အင်ဂျင်အတွက်မီးလောင်ပေါက်ကွဲမှုကြောင့် piston ပူလာတဲ့အခါမှာပိုပြီးထူတဲ့ piston ပင်နေရာကပိုပြီးတော့ပြန်ကားထွက်လာပါတယ်ထို့အချိန်မှာ piston ပင်ကလုံးဝတဲ့အနေအထားကိုရောက်သွားပါတယ်ဒါက9ဆိုတာကအင်ဂျင်မလဲတဲ့အချိန်မှာ1ဆိုတာနှွေးအင်ဂျင်နှွေးလာတဲ့အချိန်ဒါ front view နော်နောက် operating temperature ဆိုတကယ်အင်ဂျင်ထဲမှာအပူနဲ့ run နေတဲ့အခါမှာဆိုပြီးတော့ပုံလေးတွေကိုရှင်းပြီးတော့ပြထားတာပါ piston taper ဆိုတာကcampground piston ကဲ့သို့ပူလာရင်ပြန်လာမှုကြောင့် piston ကို cylinder အတွင်းကျပ်မသွားစေရန်အပေါ်ပိုင်းကိုအောက်ပိုင်းတက်ပို့ပြီးအချင်းသိအောင်ဆက်စားထားခြင်းဖြစ်ပါတယ် taper ဆိုတဲ့သဘောတရားက diameter မတူဘဲနဲ့ diameter ကြီးရတဲ့နေရာနေပြီးတော့ diameter သေးသွားတာကို taper လို့ခေါ်ပါတယ်အခုဆိုရင်ဒီ piston ရဲ့အပေါ်ပိုင်းဘက်ကို diameter သေးသွားပြီးတော့เนาะဒီဘက်အခြေရကြတော့ဒါ diameter ပို့ပြီးတော့ကြီးပါတယ်ဒီနေရာမှာကြတော့ပြောမယ်ဆိုရင် diameter တွေကအရင်ကြီးမကွာပါဘူးဒီ expansion ဖြစ်တဲ့ပမာဏကလည်းအရင်ကြီးဖြစ်တာမျိုးမဟုတ်ပါဘူးဒီဥစ္စာကအရင် diameter အတူမဟုတ်ဘူးဆိုတဲ့သဘောမျိုးပြောတာပါအခုဆိုရင်ပုံလေးကပြောပြထားတယ် smaller head diameter နော် smaller head diameter ဒါကြတော့9 piston နော် piston အေးနေတဲ့အချိန်မှာ piston ကအပေါ်ပိုင်းကနော်အပေါ်ပိုင်းက diameter လေးသေးနေတယ်အဓိကပိုးပူမှာကအပေါ်ပိုင်းကပိုးပူမှာပါcombustion chamber မီးလောင်ကန်နဲ့ထိတွေ့နေလို့အပေါ်ပိုင်းကပိုးပူပါတယ်ပိုးပူတဲ့အတွက်ပိုးပြီးပြန်ကားလာတယ်ဒီ hot piston ဆိုတာကတကယ်ပူတဲ့အချိန်မှာဆိုရင် piston လေးကပြန်ကားလာတဲ့အတွက် diameter အောက်က diameter နဲ့အတူတူတော့ဖြစ်သွားမှာ piston ရဲ့အထက်ပိုင်းကမီးလောင်ပေါက်ကွဲနေသောမီးလောင်ကန်နဲ့ထိဆက်နေသောကြောင့်ပိုးပူပြီးပြန်ကားပါတယ်ထို့ကြောင့် piston ရဲ့အပေါ်ပိုင်းကိုဆက်စားရမှာပို့ပြီးတော့စားထားက taper ပုံလုပ်ထားပါတယ် piston head shape ကိုမီးလောင်ကန်ဒီဇိုင်းနဲ့ကိုက်ညီအောင်တွဲဘက်သုံးရပါတယ်နံပါတ် A ကကျတော့ flat top piston မှာ B ကကျတော့ dish piston မှာနောက် C ကကျတော့ dome piston လို့ခေါ်ပါတယ်သူရဲ့ဒီဇိုင်းလေးတွေကမီးလောင်ကန်ရဲ့เนาะသူရဲ့ပေါ်လို့ရအောင်တေချာဆက်စားပြီးတော့တေချာလုပ်ပေးထားတာဖြစ်ပါတယ် piston ring construction ကားအင်ဂျင်တွေမှာများသောအားဖြင့် piston ring 3ခုကိုသုံးပါတယ် compression ring နဲ့ wine control ring ဆိုပြီးတော့3ခုရှိပါတယ်အပေါ်ပိုင်းက compression ring တစ်ခုပါအောက်ဆုံးတစ်ခုက wine control ring ဖြစ်ပါတယ်ဒီဥစ္စာက piston ကို section ဖြတ်ထားတာပါဒါ piston head
မှာ connective တော့ဒီမှာ piston pin အောက်ကကျတော့ pin box ဆိုပြီးတော့ရှိပါတယ် compression ring တွေကြတော့မီးလောင်ကန်တွေက PR ကို crank gauge အတွင်းမရောက်စေဖို့ကာကွယ်ပေးပါတယ် cylinder နံရံကချောစီကိုလည်းဖယ်ရှားပေးပါတယ် piston ring တွေကိုအမျိုးမျိုးဒီဇိုင်းထုတ်ပြီးတော့ဒီပုံမှာရှိတဲ့အတိုင်းအမျိုးအစား6မျိုးတွေ့နိုင်ပါတယ်ဒါ taper ring ဆိုတာ taper ဆိုတာခုနပြောသလိုပဲ diameter မတူဘူးဒီဘက်က diameter ကြီးတယ်အပေါ်ဘက်မှာ diameter သေးသွားတယ်အဲ့ဒါကိုကြတော့ taper လို့ခေါ်တယ်နောက်တစ်ခုက chamfer နော် chamfer ကကြတော့ဒီလိုလေးစောင်းထားတာဒီဘက်ဒါကြတော့အပြာရောင်လေးတွေက cylinder နံရံတွေပါနောက်တစ်ခုကကြတော့ counter bore နောက်တစ်ခုကကြတော့ scraper နောက်တစ်ခုက plane ရရိုးရိုးပဲနောက်တစ်ခုကကြတော့ group နာမမြောင်းလေးပါသေးတယ်အဲ့လို6မျိုးအသုံးပြုပါတယ် piston ring က6မျိုးအသုံးပြုပါတယ်နောက် compression ring ဆိုတာအောက်ဆုံးမှာတက်တဲ့ compression ring ကိုသွန်းတန်ဖြင့်ပြုလုပ်ပါတယ်ဆိုတော့ cast iron နဲ့ပြုလုပ်ပါတယ်အပြင်ဆုံးအလောက်ကိုအခြားသတ္တုတစ်မျိုးစိမ်ပြီးတော့ထုတ်လုပ်ကြပြီးတော့ပုံစားမှုခံနေအောင်ပြုလုပ်ကြပါတယ် point control ring မှာလည်းအမျိုးအစား2မျိုးရှိပြီးတော့နောက် race spacer type နဲ့ one piece type ဆိုပြီးတော့ရှိပါတယ်နံပါတ် A ကကြတော့ဒီမှာ3 piece point ring ဆိုတော့3ခုနော်အပိုင်းလေး3ခုပါ B ကကြတော့ one piece wire ring ဆိုတာတစ်ခုတည်းလောက်ထားတာကိုပြောတာပါဒီမှာကြတော့သူ့အသေးစိတ်ပုံပါအောင်ဒီမှာကြတော့သူ့ရဲ့ ring ရဲ့ width ဆိုတော့ ring ရဲ့ width ကတည်းကတိုင်းပါတယ်နောက်က ring radius wall thickness radius wall thickness တော့သူ့ရဲ့ circle အတိုင်းတိုင်းတာပါ circle အတိုင်းဒီအပြင် diameter တွေကနေပြီးတော့အတွင်း diameter เนาะဒီအခြေလေးကိုဒီလိုတိုင်းလိုက်တာကို ring radius wall thickness လို့ခေါ်ပါတယ်ဒီဥစ္စာကြတော့ ring bed clearance လို့ခေါ်တယ်အပေါ်ကကြတော့ ring side clearance လို့ခေါ်ပါတယ် piston ring dimension เนาะ piston ring ရဲ့အခြေခံအတိုင်းအတာတွေကိုပုံမှန်ပြထားတဲ့အတိုင်းတွေ့နိုင်ပါတယ်အဲ့ဒီအတိုင်းအတာတွေ engine လက်ပတ်မှုကိုအကျိုးသက်ရောက်မှုရှိပါတယ် ring bed side clearance တွေကအလွန်အရေးကြီးပါတယ် engine ထုတ်လုပ်သူရဲ့ညွှန်ကြားချက်အတိုင်းတက်ဆင်ဖို့အရေးကြီးပါတယ်ခုနကပြောခဲ့တဲ့ဒီ clearance တွေကအရေးကြီးပါတယ် ring side clearance လို့ ring back clearance တို့က engine ရဲ့ performance အတွက်အရေးကြီးပါတယ် piston ring width ကကြတော့ piston ring ရဲ့အပေါ်ကနေအောက်ခြေအထိတိုင်းတာသောပမာဏဖြစ်ပါတယ် piston ring ရဲ့ပြက်နဲ့ piston ရဲ့မြောင်းအကျယ်ကနည်းနည်းကွာခြားပါတယ်ရင်းကွာခြားတဲ့ပမာဏကို ring side clearance လို့ခေါ်ပါတယ်ဒီဥစ္စာလေးပါ ring side clearance ဆိုတာじゃဒီဥစ္စာလေးပါဒါကြတော့ဒီ ring ရဲ့သူရဲ့ဟောပေါ့နော်မြောင်းရဲ့အကျယ်နော် width နော်မြောင်းရဲ့အကျယ်ဟိုမှာခုနကကြတော့ဒါ piston ring ရဲ့ width နော်ခုနကကြတော့ ring ရဲ့ဒီ piston ring တက်မဲ့ဒါမြောင်းလေးရဲ့အကျယ်ဒီဥစ္စာကြတော့ piston ring ရဲ့နော်အပေါ်အောက်နော် ring ရဲ့ width အကြားရခြားနာချက်လေးက ring cycle ရတဲ့အဲ့ဒါလေးကအရေးကြီးပါတယ် piston ring radius wall thickness ကကြတော့ piston ရဲ့မျက်နှာပြင်အတွင်းနဲ့အပြင်ကိုတိုင်းတာတဲ့ပမာဏဖြစ်ပါတယ် piston ring radius wall thickness နဲ့နောက် ring group depth တို့ကလည်းနည်းနည်းကွာခြားပါတယ်ရင်းကွာခြားတဲ့ပမာဏကို ring back clearance လို့ခေါ်ပါတယ်ဒါလေးကိုပြောတာပါနောက်တစ်ခုကကြတော့ piston ring cut နော် cylinder ထဲမှာ piston တွေတက်တဲ့အခါမှာအနည်းငယ်ကွာဟနေတဲ့အပိုင်းဖြစ်ပါတယ်ရင်းကတ်ထားရခြင်းမှာ piston ပုတ်တိုက်မှုကြောင့်အချင်းသေးလာတဲ့အခါမှာ piston ring တွေကလည်းအလိုက်သင့်ပြောင်းလဲစေဖို့ဖြစ်ပါတယ်နော် piston နော်ပုတ်တိုက်မှုကြောင့်အချင်းသေးလာတဲ့အခါမှာဆို piston ပုတ်တိုက်တယ်ဆိုတာကြတော့ piston အထက်အောက်ခဏအမြဲတမ်းသွားနေရတဲ့အတွက်ဒီ cylinder wall စားသွားတာပါအဲဒါဆိုရင် piston ring တွေကကားပြီးတော့အလိုက်သင့်ပြန်ပြီးတော့ပိတ်ပေးသွားမှာနောက်ကကြ piston ring gap ပြောတာပါဒီ cylinder ထဲမှာ piston ring တွေတက်တဲ့အခါမှာအနည်းငယ်ဟာနေတဲ့အပိုင်းဖြစ်ပါတယ် engine အများစုကကြတော့ back joint ကိုသုံးပါတယ် back joint ဆိုတာနည်းနည်းလေးဟာနေတယ် piston ring က360 degree အပြည့်မဟုတ်ဘူးဒီနေရာလေးနည်းနည်းလေးဟာနေတယ်အဲ့ဒါကို ring gap လို့ခေါ်ပါတယ်ပြန်တော့အဖြစ် back joint ကိုသုံးပါတယ်ဒါကကြတော့45 degree angle နော်45 degree ဆောင်းထားတဲ့ ring က360 degree လာပြီးတော့ဒီနေရာလေးဟာနေတယ်နောက်က step joint ဆိုတာကြတော့ဒီလိုလေးเนาะနှစ်ချမ်းဆက်လေးလောက်ထားတာနောက်က piston ring ကုတ်တင်
sovereign coating ဆိုတာကြ piston ring မှာအလွယ်တကူပေါ်စားမှုမဖြစ်စေရန်အတွက်ကောက်ွယ်ပေးဖို့အပေါ်ရလွှာမှာနော် porous metal ကဲ့သို့အခြားသတ္တုတွေစိန်ကပြုလုပ်ထားခြင်းဖြစ်ပါတယ် piston ring ကအရေးကြီးတဲ့ပစ္စည်းဆိုတော့တေးသေးချာချာနော် design ထုတ်ပြီးတော့ material အမျိုးအစားမှန်မှန်ကန်ကန်နဲ့သုံးရတာပါ sovereign coating ကကြတော့ပွန်စားပြီးတော့ cylinder ပုံစံကဲ့သို့ပြောင်းလဲသွားပါတယ် sovereign coating ကကြတော့ပွန်စားတဲ့ cylinder ပုံစံကဲ့သို့ပုံစံပြောင်းသွားတယ်ဆိုတော့ cylinder ကနော်ဘဲဥပုံဖြစ်နေသူရဲ့ ring ကလည်းဘဲဥပုံလိုက်ပြောင်းသွားမှာဒီအမျိုးအစား piston ring ကို engine cylinder ကဆွေဆောင်းနေမယ်ဆိုရင်အသုံးပြုတယ်ဆို cylinder အစောကြီးတွေကနော်360 degree ဒီလိုပြည့်ဝမဟုတ်ဘဲနဲ့ဆွေဆောင်းလေးဖြစ်နေရင်သူရဲ့ sovereign ကိုတော့ရင် sovereign ကအဲ့အဆောင်လေးတန်လိုက်ပြီးတော့နော်လိုက်ပြီးတော့အလုံးလုံးမဲ့ဆိုအလုံးလုံးတာကြောင့်သူကကြတော့ sovereign ကိုဆွေဆောင်းနေတဲ့ cylinder မှာဆိုရင်သုံးသင့်ပါတယ်လို့ပြောတာဆွေဆောင်းနေခြင်းဆိုတာလုံဝန်းခြင်းမရှိဘဲနဲ့ပွန်စားမှုကြောင့်အနှဲငယ်လုံဝန်းမှုကောင်းနေပြောင်းလဲနေသော cylinder ကိုဆိုလိုပါတယ် hovering coating ဆိုတာကြ piston ring တက်တန်းကြစေရန်နဲ့ပွန်စားမှုခံနိုင်စေရန်အပေါ်ရန်လွှာကို chrome လို့ moly လို့စတဲ့အခြားသတ္တုတွေစိန်ကပြုလုပ်ထားခြင်းဖြစ်ပါတယ်ဒီအမျိုးအစား piston မျိုးကိုကြတော့ engine အသစ်တွေနဲ့ engine cylinder လုံးဝနေသော engine တွေမှာအသုံးပြုပါတယ်သူ hovering ကိုသုံးမလား sovereign ကိုသုံးမလားဆိုတာအရေးကြီးပါတယ်ဒီမှာ technology နော် technical tip ဆိုတာကြတော့ကား engine ကို engine ပြန်လုံးတဲ့အခါမျိုးမှာ hovering coating piston ring ကိုမသုံးသင့်ပါဘူး cylinder ကိုအသေးစိတ်ပြန်နိုင်ကြည့်မယ်ဆိုရင် sovereign coating piston ring ကိုပဲအသုံးပြုသင့်ပါတယ် hovering တွေက sovereign တွေထက်အလိုင်းသင်အလုပ်လုပ်ဖို့ပိုခက်ပါတယ် sovereign တွေက cylinder ဆွေဆောင်းတဲ့အတိုင်းလိုက်ပါအလုပ်လုပ်နိုင်ပါတယ် engine ပြန်လုံးတဲ့အခါမျိုးမှာ engine ကမီးခိုးထွက်တဲ့ပြဿနာတွေမှာ hovering coating piston ring ကိုအသုံးပြုလို့ဖြစ်ပြီးတော့ piston ring နဲ့ cylinder တွေပြန်ကိုက်ဖို့အချိန်ကကြာပါမယ်အဲဒါကြောင့် sovereign ကိုနော် engine အဟောင်းကိုပြုပြင်ပြီးတော့ပြန်လုံးတဲ့အခါမှာ hovering ကိုမသုံးသင့်ပါဘူး sovereign ကိုသုံးရပါမယ် piston pin construction piston pin တွေကိုများသောအားဖြင့် case hardness steel နဲ့ပြုလုပ်ပါတယ် case hardness ဆိုတာကြတော့သူဒီ steel ကိုသူ heat treatment နည်းနဲ့ပြုလုပ်ထားတာကိုပြောတာပါpiston pin ကအပူပေးပြီးတော့အေးခံကပေါ်စားမှုခံနိုင်အောင်ထုတ်လုပ်ရပါတယ်ဆိုတော့ heat treatment နည်းကိုပြောတာပါ piston pin ရဲ့အပြင်ဆုံးအလွှာကိုမားနေအောင်ပြုလုပ်ရပါတယ်အတွင်းပိုင်းကတိတ်မမာအောင်ပြုလုပ်ထားတဲ့အတွက်ကျွတ်ဆက်မှုမရှိအောင်လည်းလုပ်ရပါသေးတယ်အခေါင်းပါတဲ့ piston မျိုးဆိုရင်ဆက်စားတာတွေ polishing လုပ်တာတွေတိတိကျကျလုပ်ရပါတယ် piston pin ကို piston နဲ့ချိတ်ဆက်ရာတွင် prefix or snaring နီးကနေတနည်းကိုသုံးနိုင်ပါတယ် prefix piston တခုကို connecting rod ရဲ့အသေးဘက်မှာဖိသိပ်ကတက်ဆင်ပါတယ် piston pin အပေါက်ထဲမှာလွတ်လပ်လည်နိုင်ရပါတယ်ဒါပေမဲ့ connecting rod ကိုတော့သေချာထိမ့်ပေးထားပါတယ် prefix piston ကိုထုတ်လုပ်ရမှာဈေးမကြီးဘဲနဲ့ထုတ်လုပ်နိုင်ပါတယ် full floaty piston pin ကိုတော့တက်ဆင်ရမှာဆိုရင် snaring ခံကအသုံးပြုပါတယ်ဒီအမျိုးအစားက prefix တက်ပို့ပြီးတော့ပွန်စားမှုကိုသက်သာစေပါတယ်ဒီနှစ်ခုကိုနှိုင်းယှဉ်ကြည့်ပါမယ် prefix ဆိုတာကြတော့ဒီဥစ္စာ prefix ပါဒီဥစ္စာကြတော့ full floaty piston pin လို့ခေါ်ပါတယ် full floaty piston မှာကြတော့ snaring လေးကိုတက်ပါတယ် snaring လေးကိုကြတော့သူရဲ့ snaring player လေးနဲ့တေချာဒီထဲကိုညှပ်ပြီးတော့ပြန်ပြီးတော့အတွင်းထဲကိုထည့်တယ်ပြီးတော့ဖြုတ်လိုက်တဲ့အခါမှာဒီ snaring လေးကသူ့နေရာနဲ့သူဒီနေရာမှာကျက်ပြီးတော့နော်ကားပြီးတော့ဒီအပေါက်ထဲမှာကားပြီးတော့ကျက်သွားနိုင်မယ်အဲဆိုရင် piston pin အပြင်ဘက်ကိုထွက်မလာနိုင်တာပါဘူးဒီမှာလဲ clearance ထားရပါတယ် clearance between pin piston and rod ဆိုတာနော်ဒီဥစ္စာလေးကလဲနိုင်နော်အမြဲတမ်းအပေါ်အထက်အောက်ဆင်းပြီးအလုပ်လုပ်ရတဲ့အခါမှာသူကလည်း clearance လေးရတိတိကျကျရှိဖို့နော်တိတိကျကျရှိဖို့လိုအပ်ပါတယ် clearance between piston pin and piston နော် piston pin နဲ့ piston ကြားမှာလည်း clearance ရှိရပါတယ် piston pin lock to connecting rod နော် piston pin နဲ့ connecting rod နဲ့ကဒီမှာကြတော့ lock ဆိုတာအသေးတက်ထားပြီးတော့ဒီ piston pin က piston ထဲမှာလဲနိုင်တဲ့အတွက် connecting rod ဟိုဘက်ဒီဘက်နည်းနည်းလေးသွားနိုင်ပါတယ် angle နည်းနည်းလောက်ပဲသွားဖို့လိုတာပါနောက် compare piston pin and piston post design ဆိုပြီးတော့ဒီနှစ်ခုကိုနှိုင်းယှဉ်ပြီးတော့ပြထားတာပါနောက် press fit နော် piston pin ဆိုတာကြတော့ဒီပုံစံမှာfloat နော် full float piston pin ကဒီပုံစံမှာနောက်တစ်ခုက snaring groove ဆိုတာခုနကတော့ပြောတဲ့ snaring လေးကိုလမ်းပြီးတော့ထည့်တာ
ဒီမြောင်းလေးကိုအတွင်းမြောင်းလေးပါသူကကြသူ player လေးနဲ့သေချာထည့်ပေးတာ piston pin offset နော် piston pin offset ဆိုတာじゃ piston pin အပေါက်ကို piston အလယ်မြင်ကနေဆွေပြီးပြေးလောက်ထားခြင်းဖြစ်ပါတယ် piston ပေါ်တက်ရောက်တဲ့အားကတက်ရောက်တဲ့အခါမှာ piston က cylinder နံရံကိုသွားတိုက်ပြီးတော့ဆူညံတန်တွေထွက်ပေါ်နိုင်ပါတယ်အဲကြောင့် offset ဆိုဘေးလေးနဲ့စောင်းထားတာကို offset လို့ခေါ်ပါတယ် piston နဲ့ connection တွေချိတ်ဆက်ပုံအသေးစိတ်ပြထားပါတယ် full floaty piston ကိုအသုံးပြုပါတယ်ဒါက piston ဒါက piston pin နော် piston pin နောက်ခါ rod bushing ဆိုတာကြတော့ဒါဘယ်ဟာတွေကိုပြောတာပါဒါ connection rod ရဲ့ဒါ small arm အတွင်းထဲမှာrod bushing ဆိုတာကြတော့ဘယ်ဟာတွေတော့အလုံးလုံးမဲ့ bushing လေးကိုထည့်တယ်ထည့်ပြီးတဲ့အခါမှာဒီ piston pin ကိုထည့်လိုက်တယ်ထည့်ပြီးဟိုဘက်ဒီဘက်မှာ snare ring လေးထည့်လိုက်တယ်ဒီ piston မှာ piston ring တွေကိုအပေါ်မှာနှစ်ခုထည့်တယ်ဒါဆိုရင် back joint မှာ point control ring ကိုအောက်ဆုံးမှာတက်ပါတယ်နောက်တစ်ခုကကြတော့ rod bolt ဆိုတာကြတော့ဒီ connecting rod နဲ့အောက်က crankshaft နဲ့တက်မှတ်နေတာပါ rod bearing insert ဆိုတာ bearing ကနှစ်ချမ်းဆက်ပါဒါကြတော့ small arm လို့ခေါ်တယ်ဒီဘက်က big arm မှာ big arm က crankshaft ကိုသွားပြီးတက်ပါမယ် crankshaft မှာဒီမှာဒီ bearing နဲ့ချမ်းဆက်ခံပြီးတော့ဒီမှာ rod nut နဲ့ကျလိုက်ပါတယ်ဒါဆိုရင် piston connecting rod crankshaft ကိုချိတ်ဆက်တဲ့ assembly လေးပါ engine ထဲမှာ cylinder လေးလုံးရှိရင် piston နဲ့ဒီလိုအဆက်4ဆက်ရှိပါမယ်6လုံးတို့ဆိုရင်6ဆက်ရှိပါမယ်ဒါဆိုရင်တော်တော်လေးအသေးစိတ်ပါပြီ engine ထဲမှာနော် engine ထဲမှာဒါအဓိက piston နဲ့ဒါတွေပဲအဓိကအလုပ်လုပ်ဖို့ရှိတာပါနော်ဒါထက်ပိုပြီးတော့မရှိတော့ပါဘူး connecting rod construction နော် connecting rod တွေကိုအလုံးခိုင်အောင်ပြုလုပ်ရပါတယ်ဒီဥစ္စာလေးကအရင် design ကောင်းအောင်ပါတယ်ဘာဖြစ်လို့လဲဆိုတော့ piston ကနေပြီးတော့နောက်ရလာတဲ့အားကို crankshaft စီကိုပို့ရမယ့်နေရာပါဒီဥစ္စာကတောင်းတင်းခိုင်မှန်အောင်လုပ်ရပါတယ်အလေးချိန်ကိုကြတော့ပေါ်ပေါအောင်လုပ်ရပါတယ် connecting rod ကလေးလက်နေမယ်ဆိုရင် piston အထက်ရွေးရှားတာနှေးကွဲစေပါတယ်တချို့ connecting rod တွေမှာဆိုရင်ချောစီစနစ်တွေပါရှိပြီးတော့ cylinder နံရံတွေ piston နဲ့ပတ်ဝန်းကျင်နေရာတွေကိုချောစီဖြတ်မိပါတယ်ဒါလေးကနော်ဒါလေးက connecting rod ရဲ့ big arm မှာနံပါတ် A ကကြတော့ wide spread hole ဆိုပြီးတော့ဒီမှာ engine 1တွေသွားလို့ရအောင် engine 1တွေသွားလို့ရအောင် hole လေးတွေလောက်ထားပါတယ်နောက်က drain connecting rod ဆိုတာကြတော့ drain နဲ့အပေါက်ဖောက်ထားတာကိုပြောတာပါ drain one way ဆိုပြီးတော့စီသွားဖို့လမ်းကြောင်းလေးတွေနော် connecting rod မှာစီဆိုတာ engine 1ပြောတာပါ engine 1သွားဖို့လမ်းကြောင်းလေးတွေပါရှိပါတယ် connecting rod တွေကိုတက်ဆင်ရမှာသူ့နံပါတ်နဲ့သူကိုက်အောင်တက်ဆင်ရပါတယ်နံပါတ်မှားပြီးတက်မယ်ဆိုရင်ကိုက်ငြိမ်မှုရှိရပါကညင်ဘူးမရှိတော့ပါဘူးနံပါတ်2ဆိုနံပါတ်2နဲ့တက်ရပါမယ်နံပါတ်2နဲ့3နဲ့တက်တိုင်းလာမျိုးလေးစောင်းနေပါတယ်2ဆို2နဲ့တက်မယ်3ဆို3နဲ့တက်မှာဒါပါပဲ crankshaft construction နော် crankshaft မြန်မာလေးခေါ်တာ crankshaft လို့ခေါ်ပါတယ်အဲ့ဒါ engine crankshaft ကိုကြတော့ cast iron ဒါမှမဟုတ် forged steel နဲ့ပြုလုပ်ပါတယ်ဒါအရန်အားကောင်းဖို့လိုပါတယ် engine မှာတက်ရောက်နေတဲ့အားတွေအကုန်လုံးက crankshaft စီကိုနောက်ဆုံးပဲရောက်လာတာပါပြီးကမှ crankshaft က connecting rod flywheel ကိုတက်ပြီးတော့အားကိုလိုအပ်တဲ့နေရာမှာသုံးဖို့ပို့တာပါဒီမှာဆိုရင် counter weight ပါပါတယ်ဒါကြတော့ rod journey ဆိုတာကြတော့ engine မှာသွားပြီးတော့ဒီ cylinder block နဲ့သွားပြီးတော့တက်မဲ့နေရာကို rod journey လို့ခေါ်ပါတယ်ဒီမှာဆိုရင်နော် main journey ရှိပါတယ်နော် main journey ကကြတော့ခုနကပြောတဲ့ connecting rod နဲ့ချိတ်ဆက်မဲ့နေရာ main journey ပါဒီမှာအသေးစိတ်ပြန်ပြောရမယ် crankshaft ထဲကို engine 1တွေသွားလို့ရအောင် point ပတ်စိတ်ဆိုပြီးတော့ C line လေးတွေတက်ထားပါတယ်ဒါ connecting rod journey ဆိုတာကြတော့ connecting rod နဲ့ချိတ်ဆက်မဲ့နေရာလေးတွေကိုနော်ဒါလေးကို cramping လို့လည်းခေါ်ပါတယ်ဒီကောင် flying wheel end ဆိုတာကြတော့ flying wheel တက်မဲ့နေရာလေးပါ main bearing journey ဆိုတာကြတော့ဒီ crankshaft ကြီးတစ်ခုလုံးကို bearing နဲ့bearing တွေခံပြီးတော့ cylinder block မှာတက်မှာမယ်ဒီတနေရာတက်မယ်ဒီတနေရာတက်မယ်ဒီမှာတနေရာတက်မယ်bearing က main journey မှာ bearing 3ခုရှိမယ်ဒါဆိုရင် crankshaft နဲ့ connecting rod နဲ့တက်မဲ့နေရာကဆိုဒီမှာတနေရာတက်မယ်ဒီမှာ2နေရာ3နေရာ4နေရာတက်ပါမယ်ဒါဆိုရင် cylinder ၄လုံးရဲ့ crankshaft ကိုအသေးစိတ်ပြထားတာပါဒီနှစ်ခုကိုကြတော့ crank crease လို့ခေါ်တယ်ဒါက
crank what နော်အကောင်လုံးဒါတွေက terminology လို့ခေါ်ပါတယ်ဘယ်နေရာကိုဘာခေါ်တယ်ဘယ်နေရာအစိတ်အပိုင်းလေးတွေကနာမည်လေးတွေကိုပြောတာပါ terminology ဖြစ်ပါတယ်ဒီဥစ္စာတွေကဒီ crankshaft နဲ့ဒီလဲတဲ့အခါမှာဒီ crankshaft လဲတဲ့အခါမှာ piston ကနေအားရပြီးတော့လဲတဲ့အခါမှာတချို့ piston ရဲ့အားပေးပြီးနဲ့တချို့ piston ရဲ့အားမရပါဘူးနော်ဒီ cylinder လေးလုံးဆိုရင်တစ်လုံးမဲ့အားရပြီးကျန်တဲ့အလုံးတွေကသူ့ stroke နဲ့သူအလုပ်လုပ်နေတာပါဥပမာ1342နဲ့အလုပ်လုပ်တယ်ဆိုရင်1ကနေပြီးတော့ဒီ power ရနေတဲ့အချိန်မှာဆိုရင်ကျန်တဲ့3ခုကနော် cylinder 234က power မရသေးပါဘူးအဲ့မှာဆိုရင် crankshaft ကသူ့ဟာသူလည်း balance ကိုက်အောင်သူကဒီ counter weight လေးတွေတက်ပေးထားပါတယ်ဒီ counter weight လေးကလေချက်ကသူ့ဟာသူ crankshaft ဒီ connecting rod စီကအားမလာတဲ့အခါမျိုးမှာလဲ crankshaft ကိုသူ့ဟာသူshaft တစ်ချောင်းထဲမှာတင် balance ကိုက်နေအောင်လုပ်ထားပါတယ်အဲဒါကြောင့် counter weight တွေတက်ထားတာပါcrankshaft တိဆောက်ပုံကိုလေ့လာကြည့်ပါပုံ A မှာဆိုရင် crankshaft ကိုတိတိကျကျဆက်စားက precision balance ကိုတေချာချိန်ပြီးထုတ်လုပ်ထားပါတယ် engine တုံခါမှုတန်ကိုခံနိုင်အောင်ပြုလုပ်ရပါတယ်ဆိုတာဒါသူ့ကိုဘလောက်တုံးပေါ်မှာတင်ပြီးတော့သူ့ကိုလဲချက်နော်လက်နဲ့လှည့်လိုက်ရင်သူကနော်သူကလည်းသူ balance ကိုက်ပြီးတော့လဲနိုင်ရပါတယ်သူ precision balance ဆိုတဲ့အဓိပ္ပာယ်က precision ဆိုတာတိတိကျကျရအောင်ဆက်စားတာကို precision လို့ခေါ်ပါတယ်B ကြတော့ crankshaft ရဲ့အတွင်းပိုင်းမှာချောစီလိုင်းနေတေချာထဲသွင်းတိဆောက်ထားက connecting rod bearing တွေကိုချောစီပို့ပါတယ် bearing တွေက engine wine ငတ်သွားမယ်ဆိုရင်အရန်ပူပြီးတော့ bearing တွေအရေးပြောသွားနိုင်ပါတယ်အဲ့ဒါကြောင့်ဒီ main bearing မှာပဲဖြစ်ဖြစ် crankshaft မှာပဲဖြစ်ဖြစ်အားလုံးကို engine wine တွေရအောင်စနစ်တကျဒီဇိုင်းထုတ်ထားရပါတယ် engine bearing construction engine bearing အမျိုးအစားနှစ်မျိုးရှိပြီးတော့ solid type bearing နဲ့ split type bearing ဆိုပြီးနှစ်မျိုးရှိပါတယ် solid type bearing တွေကြတော့အပိုင်းခွဲထားခြင်းမရှိဘဲနဲ့တစ်ခုတည်းတိဆောက်ပါတယ်နော်တစ်ခုတည်းဆောက်ပြီးတော့ဘလောက်ထဲမှာဖိသိပ်ထားပါတယ် split type bearing ကြတော့အပိုင်းနှစ်ပိုင်းပိုင်းပြီးတိဆောက်ပါတယ် engine bearing တွေထဲမှာဆိုရင် connecting rod bearing crankshaft bearing camshaft bearing တွေရှိပါတယ်ဒီ bearing เนาะဒီပုံ 14.23 မှာဆိုရင် engine bearing တွေဒီလိုအချမ်းဆက်ကကြတော့ crankshaft main bearing ဆိုတာ crankshaft နဲ့ဒီ crankshaft နဲ့ဒီ connecting rod နဲ့เนาะ main bearing ဆိုတာကြတော့အောက်က cylinder ဘလောက်ကြီးနဲ့ crankshaft နဲ့ထိုင်တဲ့နေရာကို crankshaft main bearing လို့ခေါ်ပါတယ်ဒီ crankshaft နဲ့ connecting rod နဲ့ချိတ်တဲ့နေရာမှာသုံးတဲ့ bearing ကိုကြတော့connecting rod bearing လို့ခေါ်ပါတယ် camshaft bearing ကဒီနားမှာရှိတာပါ camshaft bearing ကနှစ်ချမ်းဆက်မလုပ်ဘဲနဲ့တစ်ခုတည်းတိဆောက်ပါတယ်နောက်တစ်ခုကကျ engine bearing တိဆောက်ပုံဆိုပြီးတော့เนาะ steel backing เนาะ aluminum alloy သွားအထက်ထပ်ရှိရနောက် lithium copper overplate flat tin plate ဆိုပြီးတော့သူ့ကိုဒီလို section ဖြတ်ကြည့်မယ်ဆိုရင်သူ့အပိုင်းလေးနဲ့သူရှိပါတယ်bearing characteristic engine bearing တွေကအလွန်များတဲ့ဝင်သက်ရောက်မှုတွေအပူကျအမျိုးမျိုးပြောင်းလဲမှုတွေစိတ်ကပ်နေတဲ့အခြေအနေတွေပွန်းစားနိုင်မှုအခြေအနေတွေမှာလက်ပတ်လှုပ်ရှားနေရတာဖြစ်ပါတယ် engine bearing တွေက engine လက်ပတ်နေစဉ်မှာတက်ရောက်လာတဲ့အားတွေကိုခိုင်နိုင်မှုရှိရပါတယ် piston နဲ့ connecting rod ကလာတဲ့အားကတန်ချိန်များစွာတက်ရောက်မှုရှိနေပါတယ် engine bearing တွေခိုင်နိုင်မှုအားနည်းလာရင် bearing တွေအရင်ပျက်စီးက engine ဂျာနယ်တွေပါပျက်စီးစေနိုင်ပါတယ် bearing crash ဆိုတာကြတော့ bearing ပုံပြောင်းကပျက်စီးခြင်းဖြစ်ပါတယ် split type bearing တွေမှာဆိုရင်နှစ်ချမ်းဆက်မျိုးမှာဆိုရင် bearing နော် bearing တွေဆိုရင် bearing အထိုင်ထက်ပိုကြီးနေပြီးတော့ဘုံနဲ့တွေကျက်လိုက်တဲ့အခါမှာနှစ်ချမ်းဆက် bearing တွေတစ်ပိုင်းနဲ့တစ်ပိုင်းထိတွေကပုံပြောင်းသွားနိုင်ပါတယ်ဒါလေးပါအပေါ်ဆိုရင်ဒါဆိုရင် connecting rod ကိုပြောတာပါအပေါ်ဘက်တစ်ချမ်းမှာတစ်ချမ်းရှိမယ်အောက်ဘက်မှာကပ်ဘက်မှာတစ်ချမ်းရှိမယ်အဲ့ဒါကိုဒီမှာဘုံနဲ့ကျက်လိုက်မယ်ဆိုရင်ဒီ bearing ချင်းသွားပြီးတော့ထိပြီးတော့နော်ထိပြီးတော့ပျက်စီးတာမျိုးဖြစ်တတ်ပါတယ်အဲ့ဒါကို bearing crash နော် bearing ပုံပြောင်းပြီးတော့ပျက်စီးခြင်းတွေဖြစ်တတ်ပါတယ်နောက် standard underside bearing standard bearing ဆိုတာ engine ထုတ်လုပ်သူတွေတက်ဆင့်ပေးလိုက်တဲ့ bearing ဖြစ်ပြီးတော့အဲ့ဒီ bearing နဲ့နောက်မှာ standard ရဲ့အတူကောင်း STD လို့ရိုက်ပေးထားတာရှိပါတယ်underside bearing ဆိုတာ crankshaft ကြားနယ်ကိုဆက်စားကပြုပြင်တဲ့အခါမှာ
ပို့ပြီးတော့ငယ်တဲ့ဘယ်ယာရင်ကိုအသုံးပြုဖို့လိုအပ်လာပါတယ်connecting တော့ main ဘယ်ယာရင်အကြမ်းမှာခံတဲ့ဘယ်ယာရင်တွေကကြတော့ underside ဘယ်ယာရင်တွေဖြစ်ပြီးတော့သူက underside ဘယ်ယာရင်တွေမှာလည်းဒီလိုရေးထားပါတယ် 0.01 နော် inch 0.02 inch 0.03 inch နဲ့တစ်ခါတည်းမှာ0.0 inch အထိရနိုင်ပါတယ် underside ဘယ်ယာရင်တွေရဲ့နောက်ဖက်မှာလည်း underside marking ကိုရိုက်ပေးထားပါတယ်ဒါ bed of bearing inside เนาะ bearing အချမ်းလေးတစ်ချမ်းရဲ့နောက်ကျောဘက်မှာပါတော့ပြောတာပါကျောဘက်မှာပါတာပါ bearing located left and downward ဆိုတာကြတော့ bearing နေတက်မယ်ဆိုရင်သူ့ရဲ့နေရာလေးကကြတော့ဒီမှာ free spread diameter ဆို parting face ဒီဥစ္စာလေးကဒီဒါဆိုရင် cut ကိုခေါ်ပါတယ် cut ပေါ်မှာ bearing ထိုင်တဲ့အခါမှာဒီမှာ A ဆိုရင် spread เนาะspread လို့ရှိပါတယ်ပြီးမှဆိုရင် lat ကကြမှာ located lat party face ဆိုပြီးတော့ဒီကတ်မှာလည်းဒီနေရာလေးပါပါတယ် reset ဆိုတဲ့နေရာလေးနဲ့ lat ကသွားပြီးအထိုင်နော်ဘေးယာရင်လေးကသူ့ရဲ့အထိုင်ပေါ်မှာမြဲမြံနေအောင်လို့နော်နောက်တစ်ခုကကြဒါဝဲကြအောက်မှာငုတ်ကလေးရှိတယ်အငုတ်ထဲမှာဒါဝဲဟိုးနဲ့နော်တခါလေးတက်လိုက်ရုံပါပဲအဲဒါဘေးယာရင်တက်တဲ့အခါမှာဒီမှာ၃မျိုးရှိနိုင်ပါတယ်ဘေးယာရင် located lat လို့ခေါ်တယ်dowel လို့ခေါ်တယ်bearing wide hole and groove ဆိုတာဘယ် engine bearing နေချောစီသွားဖို့စီမြောင်းနေစီပေါက်တွေပါရှိပါတယ်အဲဆိုရင် lubrication hole လို့ခေါ်တယ်ဒီအပေါက်လေးကနော် wide hole ရှိပါတယ်ဒါလေးကချောစီတွေအမြဲတမ်းဝင်နိုင်ဖို့လိုပါတယ် main thread bearing thread washer main thread bearing ဆိုတာ crankshaft ဘေးဓာတ်ရွေးရှားမှုကိုထိန်းပေးပါတယ် thread washer တွေက crankshaft ရဲ့ဘေးဓာတ်ရွေးရှားမှုကိုတော်တယ်ထိန်းပေးတယ်main thread bearing ဆိုတာကိုပြောတာပါဒီဥစ္စာ crankshaft ကြီးပါ main thread bearing ဆိုတာဒီအချမ်းလေးက main thread bearing သူ့ကိုကြတော့ flange လို့ခေါ်တယ်ဒါလေးကြတော့ဒါလေးက flange နောက်တစ်ခုကကြတော့ thread washer လို့ခေါ်တယ် thread ဒီဥစ္စာက main bearing ဒီဘေးမှာပါတဲ့ဟာလေးက thread washer now rear main bearing white sea construction ဆိုတာကြတော့ဒီ crankshaft ကနေချောစီတွေအပြင်ဘကို engine ပြင်ဘကိုထွက်မသွားအောင်ထည့်သွင်းတိဆောက်ရပါတယ်အဲ့ဒါကနော်ဒီမှာဆိုရင်ဒါက block တုံးကြီးနော် block တုံးကြီးပေါ်မှာဒါဥစ္စာကကြတော့ main bearing နော် main bearing တော့ခေါ်တာ crankshaft ကြီးရဲ့ crankshaft ကြီးက engine ပေါ်မှာလည်းလဲရမယ် connecting rod နဲ့လည်းချိတ်ဆက်ရမယ်နော်ဒီဥစ္စာက main bearing လို့ဆိုတာကသူ့ရဲ့အဟွာengine block တုံးပေါ်မှာထိုင်တဲ့ဥစ္စာကိုဒါ block တုံးကြီးနဲ့ block တုံးပေါ်မှာဒီ bearing တစ်ချမ်းဆက်ရှိမယ်ပြီးရင် connecting rod ကြီးလာမယ်ပြီးရင်အောက်ကနေပြီးတော့ main bearing bottom insert ကိုထည့်မယ်အောက်က cap ကိုဘုတ်အနက် main cap ဘုတ်လို့ခေါ်ပါတယ်ဒါကိုကြတော့အောက်ကနေ cap လို့ခေါ်ပါတယ်ဒီဥစ္စာ wine ပန်ကိုဖြုတ်လိုက်ပြီးဆိုရင်အောက်က cap တွေကိုလှမ်းမြင်နေရပါပြီဒီကတ်တွေမှာဒီဘုတ်တွေနဲ့ကြက်လိုက်တဲ့အခါမှာဒီ crankshaft ကြီးက engine block နဲ့တွဲမိသွားပါပြီနော်ဒါပါပဲပစ္စည်းတွေကနောက်တစ်ခုခုနကအခုပြောနေတာကကြတော့ main bearing အပေါ်ချမ်းအောက်ချမ်းနောက်က upper thread washer နော်ဒီ thread washer ဆိုတာဒီနှစ်ချမ်းဆက်ရှိတယ်ဒီဥစ္စာ crankshaft ကြီးကိုဟိုဘက်ဒီဘက်နော်ရှေ့နောက်မရွေးနိုင်အောင်လုပ်တာဖြစ်ပါတယ်နောက်အခုပြောချင်တဲ့ဥစ္စာကဒီဥစ္စာပါ main bearing thread washer crankshaft and cap လို့တွဲတိဆောက်မှာဆိုပြပါတယ်ဒီဥစ္စာကို reader main bearing white sea နော် white sea ကို white sea တက်ဖို့ဒီမှာမပြသေးပါဘူးနောက်တစ်ပုံမှာကြည့်မယ် crankshaft ကနေချောစီပြင်ပကိုထွက်မသွားရ white sea ကိုတက်ဆက်ပါတယ်ဒီဥစ္စာက white sea ကိုပြောတာပါ white sea ကနေပြီးတော့ဒီ crankshaft ကနေပြီးတော့ဒီ engine wine နေပြင်ပထွက်မသွားရအောင် white sea ကိုနော် white sea ကိုတက်ဆင်ပါတယ်ကဲဒီအခန်းကတော့ဒီလောက်ပါပဲ